ဖယ်တို့တွေမနက်စာစားနေကြပြီးဘလာဘလာပြောနေကြကမိုကိုရာကဖယ်ကိုမက်ဂျစ်တွေသုံးနိုင်လားလို့မေးလိုက်ပါတယ်ဖယ်လည်းမက်ဂျစ်သုံးပြလိုက်ကသူကလေးနက်ဖျားမှတဲ့ကောင်းကြီးပေးတာခံထားရလို့ပြောနေပါတယ်မိုကိုရာလည်းသူကမက်ဂျစ်သုံးလို့ရလားလို့မေးလိုက်တော့ဖယ်ကမန်နာရှိရင်သုံးလို့ရတယ်လို့ပြောကကြည့်ကြည့်လိုက်တာတကယ်မန်နာရှိနေတာနဲ့ဒါဆိုရင်မိုကိုရာလည်းမက်ဂျစ်သုံးလို့ရပါတယ်အဲ့ဒါနဲ့မိုကိုရာလည်း Fireball ဆိုပြီးတော့ဟန်ပါပါနဲ့သုံးလိုက်ပေးမယ်ဘာမှဖြစ်မလားလို့ရှက်သွားပါတယ်ဖယ်ကလည်းမန်နာစီးစင်းမှုကိုမလဲပတ်နိုင်ရင်မက်ဂျစ်သုံးလို့မရဘူးလို့ဆိုကမိုကိုရာကိုသူ့ရဲ့ခန္ဓာကိုယ်ကိုထိကြည့်ခိုင်းပြီးမန်နာစီးစင်းမှုကိုအာရုံခံကြည့်ဖို့ပြောလိုက်ပါတယ်ပြီးတော့မိုကိုရာလည်းနောက်ထပ် try ကြည့်အောင်မယ်လို့ဆိုက Fireball လို့ပြောပြီးပြစ်မှတ်ကိုပြစ်လိုက်ပါတယ်ဒါပေမဲ့ magic ကအားနေနေတဲ့အတွက်လေးထဲမှာပဲပျောက်ကွယ်သွားပါတယ်ဖယ်ကတော့မွန်စတာတွေကိုတိုက်ခတ်ကြည့်ဖို့ပြောနေကမိုကိုရာကလည်းကြောက်တယ်လို့ပြောနေပေမဲ့ဖယ်ကတော့အတင်းဆွဲခေါ်သွားပါပြီဂိုဘလင်တွေအများကြီးကိုတွေးလိုက်ရပြီးမိုကိုရာလည်းသွားပြီးမတိုက်ခိုက်ရတာနဲ့ဖယ်ကအတန်ပေးလိုက်ကဂိုဘလင်တွေလည်းမိုကိုရာတို့ကိုဒလီထားမိသွားပြီးလိုက်တိုက်ခိုက်ပါတယ်မိုကိုရာလည်းပြေးနေရပြီးတိုက်လဲသွားလို့ဂိုဘလင်တွေကတိုက်ခိုက်လိုက်ပေမဲ့ဖယ်ရဲ့အကာအကွယ်ရှိနေတာမလို့ဘာမှတော့ဖြစ်မသွားပါဘူးဒါနဲ့ပဲမိုကိုရာလည်း Fireball ကိုသုံးကဂိုဘလင်တွေကိုတိုက်ခိုက်လိုက်တာနောက်ဆုံးတစ်ခါ Fireball သုံးပြီးတဲ့အခါမှာတော့မိုကိုရာလည်းအားမရှိတော့လို့လဲကျသွားပါတယ်ပြီးတော့ဖယ်လည်းနောက်ကနေရောက်လာခဲ့ပါတယ်ညရောက်တော့မိုကိုရာလည်းနိုးလာခဲ့ကဖယ်ကတိုက်ခိုက်ရတာဘလို့လဲအတွေ့အကြုံတော့ရလိုက်တယ်မလားလို့မေးနေပါတယ်မိုကိုရာကတော့သူ့လိုဘီကင်နာလေးကိုဂိုဘလင်တစ်ကောင်နှစ်ကောင်နဲ့မတိုက်ခိုင်းပဲအုပ်စုလက်ကြီးနဲ့တိုက်ခိုင်းလို့ပြောဆိုနေကြပါတယ်မိုကိုရာကတော့ level တက်သွားပြီးဖယ်ကလည်း magic stone ရှိတဲ့ဂိုဘလင်ကင်းကိုပေးလိုက်ကအဲ့ဒီကပါတဲ့ magic stone ကိုရောင်းရင်ပတ်ဆက်ရမှာမလို့သူ့ကိုအရင်တစ်ခေါက်ကလို့ဂျပန်နာကျွေးဖို့ပြောနေပါတယ်မိုကိုရာကလည်းအဲ့ဒါကိုတော့မကြွေးဘူးလို့ပြောနေကဖဲကလည်းလက်လျှော့လိုက်ပြီးတခြားအသားတွေပဲစားမယ်လို့ပြောလိုက်ပါတယ်မိုကိုရာလည်းမန်နာတွေအများကြီးသုံးလိုက်ရကခေါင်းတွေမူးနေရကြောင်းညစာကိုတော့အသားမဟုတ်ပဲ online ကနေအချုံမောတို့တွေကိုပဲမှားလိုက်ပါတယ်ဖဲကလည်းအသားမဟုတ်လို့ပြောနေပေမဲ့မိုကိုရာကတော့အရသာရှိစားနေရမလို့ဖဲလည်းစားကြည့်လိုက်တာသဘောကျသွားလို့နောက်တဲ့တပကံမှာထပ်တောင်းနေပါတယ်မိုကိုရာလည်းအချိုတွေအများကြီးစားရင်သွားကြိုက်လိုက်မယ်လို့ပြောတော့ဖဲကစိတ်ပူစရာမလိုဘူးလို့ဆိုကသူကလီနဲ့ဖျားမရဲ့ကောင်းကြီးရထားတာကြောင့်စိတ်မိတာတွေဖျားနာတွေနဲ့တခြားယောဂတွေမဖြစ်နိုင်ဘူးလို့ပြောနေပါတယ်မိုကိုရာလည်းဖဲကိုသဘောကျသွားကကောင်းကင်ကြီးကိုကြည့်ပြီးလီနဲ့ဖျားမကိုသူ့ကိုလည်းကောင်းကြီးပေးပါလို့ပြောလိုက်ပါတယ်မိုကိုရာတို့လည်းမြို့တစ်မြို့ကိုရောက်လာလို့တခြားသူတွေကကြောက်နေကြကရဲမက်တွေလည်းရောက်လာကြလို့မိုကိုရာလည်းဂေးလ်ကတ်ကိုပြလိုက်ကအထင်မလဲကိုပြောနေပါတယ်ရဲမက်ကြီးကဖဲကို Great Wood လို့ပြောနေလို့ဖဲကပြောချင်ပေမဲ့မိုကိုရာကဗဇက်ပိတ်ထားလိုက်ပါတယ်ဒါပေမဲ့မိုကိုရာရဲ့ခေါင်းထဲမှာဖဲရဲ့သူက Great Wood မဟုတ်ဘူးလို့ပြောတဲ့စကားအတန်ကိုကြားလိုက်ရလို့လမ်းသွားကဖဲကလည်းဒါကမိသားစုဝင်ချင်းစိတ်ရင်းဆက်သွယ်ပြီးစကားပြောလို့ရကြောင်းကိုပြောပြနေပါတယ်ကောင်းလေငါပြောနေရတော့ကြားရလားတကယ်လို့မျိုးထဲမှာပြဿနာတစုံတရာတက်ခဲ့ရင်မင်းမဲ့တာဝန်ယူရမှာနော်ကြားလားမျိုးရဲကိုရောက်တော့မိုကိုရာလည်းသူတို့ကခရီးတွေပတ်သွားမှဆိုတော့မြေပုံတစ်ခုတော့လိုရလို့ပြောကနေရာတနေရာမှာဖဲအတွက်စားစရာထားခဲ့ပြီးညနေပြန်လာခဲ့မယ်ဆိုတာထွက်လာလိုက်ပါတယ်စားအုပ်ဆိုင်ကိုရောက်သွားတော့မိုကိုရာလည်းစားအုပ်စည်းမေးကြည့်လိုက်တာဒီကဘာမှာကစက်ကူတွေကဈေးကြီးတာမလို့စားအုပ်တို့ကိုရွှေပြား9ပြားဆိုလို့လန့်သွားပါတယ်ပြီးတော့မြေပုံရှိလားလို့မေးကြည့်လိုက်လားမရှိဘူးလို့ပြောလို့ထွက်လာလိုက်ကဒါဆိုစားကြီးတဲ့ကိုသွားကြည့်မယ်လို့ဆိုပြီးဝင်သွားလိုက်တာညနေပိတ်ချိန်ရောက်တဲ့အထိပါပဲဖဲကတော့မိုကိုရာကိုနောက်ကြလို့ပြောနေကသူပိုက်စာနေပြီလို့ပြောလိုက်ပါတယ်မိုကိုရာလည်းငှက်သားကင်နဲ့ဝက်သားကိုမှာပေးလိုက်ပြီးဖဲကိုကျွေးလိုက်ပါတယ်ဖဲကလည်းစားကောင်းတယ်လို့ဆိုကတခုချင်းစီမှာဘလို့ရစာမျိုးတွေတွေ့ရကြောင်းကိုပါပြောပြနေပါတယ်မနေ့ရောက်တော့မိုကိုရာလည်းသွားနေကအရက်ဆိုင်ကိုတွေ့တော့ဝင်လိုက်ပြီးဝိုင်းတစ်ဝိုင်းနဲ့လူတွေကိုတခုမေးရရှိလို့ဆိုကပြောလိုက်ပေမဲ့ဟိုကတော့သဘောမကျဖြစ်နေပါတယ်ညီမကြီးဒီအကူရိုးဝိုင်းအောင်တဝိုင်းတော့ချပေးပါအောင်ကွာကဲညီလေးလာဗာမေးချင်လို့လဲကွာဟိုလေကျွန်တော်ကခီးသွားကုန်တဲ့တယောက်ပါလမ်းကြောင်းနေပါတွေကတိတ်ပြီးတော့နားမလဲသေးရနဲ့ဗျာမြေပုံလေးတစ်ခုလောက်ဝဲချင်တာအခုရှာတာဘဲမှကိုရှားမတွေ့ဘူးဗျ။အော်မင်းကမြေပုံမရှိဘူးလား။ဒီမညီလေးအကိုလေးဝက်ချက်တစ်ခုပြောပြမယ်။ကိုစီနီယာတယောက်ကပေးထားတဲ့မြေပုံတစ်ခုရှိတယ်။အကိုတို့ကမြေပုံနဲ့လမ်းကြောင်းတွေအကုန်မှတ်မိပြီးသားမလို့တကယ်လို့ညီလေးလိုရင်လည်းဆိုရင်တော့ရွှေတပြားနဲ့ပေးမယ်။မကူရာလည်းနည်းနည်းစဉ်းစားလိုက်ကဟုတ်ပြီဗျာရော့ကဲညီလေးဂီးယူဆိုင်အောင်နော်နောက်တစ်ခါလည်းပြန်တွေ့ကြတာပေါ့ကွာတခြားဆိုင်ထဲရသူတွေလည်းဝိုင်းနေကြလို့မိုကိုရာလည်းဘာဖြစ်လို့လဲလို့သွားမိလိုက်တာတကယ်တော့အဲ့ဒီမြေပုံက adventure game မှာငွေပြားနှစ်ပြားနဲ့ဝယ်လို့ရတယ်ဆိုတာသိလိုက်ပြီးမိုကိုရာလည်းဂျင်းထဲခံလိုက်ရတယ်ဆိုတာကိုနားလဲသွားပါတယ်မိုကိုရာကတော့ဖယ်နဲ့သူ့ရဲ့ရှည်တပြားတဲ့မြေပုံကိုယူကထွက်လာကြပြီးအခုအရှိဘက်ကပင်လယ်ဘက်ကိုသွားကြမယ်လို့ပြောတော့ဖဲကလည်းပင်လယ်တက်သွားဖြစ်တဲ့စီးစားဘက်နဲ့ခရကန်နဲ့အရန်စားလို့ကောင်းတယ်လို့ပြောပြနေပါတယ်ဒီလိုနဲ့ဆက်သွားနေရရင်တပိုင်းပြီးသွားပါတယ်